ဒီစာအုပ်ကောင်းတော့မဒီတအုပ်ဒီနှစ်တဲကတချင်းနေဖြစ်လာခဲ့တဲ့တအုပ်ရှုပ်ပွားနေအောင်ရေးထားမိတဲ့ရလာသမျှအကုန်အစုံဒီနှစ်ရခံစားချက်တွေဒီစာအုပ်မှာပြောစာသားများစွာဒီစာအုပ်မှာရှိတယ်တချို့တွေကိုမစိုးဖြစ်တော့ပါသူတို့တွေဟာငါဂီတရဲ့တစိမ့်တစ်ပိုင်းအဖြစ်နဲ့ဒီစာအုပ်မှာရှိနေမှာငါသိနေတာတချို့ကတော့တချင်းနေဖြစ်နေလောကရဲ့လွင့်မယ်သူတို့အသင့်ဖြစ်နေကြတယ်အာယူကြပစ္စည်းတွေအစုံထည့်ကြနဲ့ခရီးတဲ့ဘဝအစအတွက်ပြင်ဆင်နေကြတဲ့ဒီစာအုပ်ကုန်တဲ့ ठी ရေးပြီးရင်နောက်တအုပ်ထုတ်ဒီစာအုပ်ကငါသိမ်းထားဘီရိုထဲမှာသူရှိကတချင်းစာအုပ်တင်တဲ့အတူပါဒီတချင်းစာအုပ်တအုပ်ဟာဒီတချင်းစာအုပ်ထဲကစာသားများဟာဒီတချင်းစာအုပ်ထဲကအချင်းများဟာအားလုံးရဲ့နားတွေတဲ့ပြတဲ့တဲ့ချင်းတွေရောမဆိုးပြတာတွေရောစောက်တွေလည်းမဟုတ်ပေါ့အဲဒီစောက်တွေပြန်လာပြီးတော့ကြည်လိုက်ရင်ကျွန်တော်ဘဝပြန်မြင်ရတယ်ဘယ်လိုဖြတ်တန်းခဲ့တာအဲဒီစာသားရေးတော့ဘယ်နှခုနှစ်လောက်ဖြစ်မလဲအဲဒီအချိန်ကာလလေးပါလေးပြန်ပုံဖော်လို့ရတယ်မှတ်တရတယ်ပေါ့ကိုယ်တိုင်မသိလိုက်မသိပါသားနဲ့ဒီစောက်ခဲ့ဖြတ်တန်းခဲ့တဲ့အကြောင်းလေးထောက်နေကြတဲ့မိတ်ဆွေတွေကတော့ကျေးဇူးတင်ပါတယ်ကျွန်တော်တို့ကဒါတချင်းနဲ့တိကြတဲ့မိတ်ဆွေတွေပေါ့ဒီလိုမျိုးတချင်းတွေအတူခံစားပြီးတော့ဒီတချင်းတွေရဲ့ကဘာထဲမှာတွေ့ဆုံတည်ကျွမ်းကြတဲ့မိတ်ဆွေတွေပေါ့ဒါပြင်မှာမတည်ကျွမ်းဘူးပေမဲ့လည်းတချင်းတွေလည်းကနေအပြန်အလှန်စေတနာတွေမြတ်တာတွေခံစား